စစ်တပ်ကဝင်ရောက်စီးနင်းနေတဲ့စကိုင်းတိုင်း30မြို့နယ်ခပေါင်းကျကျွာအနီးပတ်ဝန်းကျင်မှာရဲသားယုံလောင်6လောင်းတွေ့ရပြီးအလောင်းမကောက်ရဲသေးလို့တကြူဖို့အခက်တွေ့နေရကြောင်းဒေသခံတွေကပြောပါတယ်။ဩဂုတ်လ26ရက်နေ့မနက်ပိုင်းကစကောင်စီတပ်တွေခပေါင်းကျကျွာအတွင်းဝင်ရောက်စီးနင်းခဲ့ပြီး3ရက်အကြာဩဂုတ်လ29ရက်နေ့မှာကျွာတုတ်တံမှာအလောင်း3ခုနဲ့ရွာထဲမှာယုံလောင်2ခုရွာနောက်ဖက်အုပ်ဘုံဤမှာယုံလောင်တစ်ခုတွေ့ရှိခဲ့တာဖြစ်ပါတယ်။တုတ်တံမှာတွေ့ရှိခဲ့ရတဲ့ယုံလောင်တွေဟာအသက်60အရွယ်ဝန်းကျင်ဥဖိုးကြီးအသက်38နှစ်အရွယ်ကုကျော်နိုင်လင်းခေါ်ဂျပန်နဲ့အသက်25နှစ်အရွယ်ကိုလွင်မိုးတို့ဖြစ်ပြီးလက်ရှိအချိန်ထိအလောင်းမကောက်နိုင်သေးကြောင်းမျက်မြင်တွေ့ခဲ့ရတဲ့ဒေသခံကပြောပါရယ်။ဥကောင်းမှာတနက်တန်ရနဲ့တည်ဆုံနေတဲ့ရွာတွေကယုံလောင်းနှစ်ခုတည်းကအသက်40အရွယ်ဝန်းကျင်ကုစော်မင်းလေးရဲ့ယုံလောင်းကိုမနေ့ကတကြိုခဲ့ပေမဲ့အသက်30အရွယ်ဝန်းကျင်ကိုဟင်းစာရဲ့အလောင်းကိုဒီကနေ့အထိမကောက်ရသေးကြောင်းပြောပါရယ်။ရွာနောက်ဖက်အုပ်ဖို့ဤမှာထပ်မံတွေ့ရှိခဲ့ရတဲ့ယုံလောင်းနဲ့ပတ်သက်ပြီးဘသူဘဝဆိုတာမသိရသေးပဲအလောင်းမကောက်နိုင်သေးကြောင်းသူကဆက်ပြောပါရယ်။ဖွင့်မနေကြတခါတည်းတနေပြီပါလေနေညလောက်ပဲပို့တာပါအခုတော့အလောင်းနေရဲ့အစည်းအဝေးကကန်လူလေးများတော့ဘုရားပုတ်ကွာနေတယ်ပြောလို့မသာသကောင်းပိတ်တင်နေတော့ဖြစ်တယ်လို့ပဲကန်ကြီးပြီးပြတာဘယ်လိုအကျဉ်းကြီးဝင်ရတော့ဘုရားဒီလောက်ဘယ်လိုမလဲဒါဒီကောင်ညသွားမှမရှိရင်ဒီကောင်ညသွားဆိုရင်ဒီမှလို့ရှိရင်ကြောက်ယောက်ျားမင်းမလို့ဒီတက်မှလို့ပြင်းရထွက်ထားလို့အဒီမလို့လေးတာခုဒီကောင်ကဘယ်မှမနေရဘူးဒါသူဖွင့်တဲ့လူကညလေအခုတက်ခံရတော့လေကပောင်းကျကျွာကိုစစ်တပ်ဝင်စီးတဲ့နေ့ကဖမ်းဆီးခံရတဲ့သူတွေရှိလို့ကျွာတွင်းကိုဒေသခံအချို့ရဲစွန်ဝင်ရောက်ရှာဖွေရကနေရုပ်လောင်းတွေတွေ့ရှိခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်တွေဟာရွာထဲမှာတက်ဆွဲထားလို့ဒေသခံတွေဟာလက်ရှိအချိန်ထိနေရာမပြောင်းရဲသေးပဲအလောင်းကောက်ယူတကြဖို့ခက်ခဲနေကြောင်းဒေသခံတွေကပြောပါတယ်။ဩဂုတ်လ29ရက်နေ့ကလည်းစစ်တပ်ဝင်ရောက်ရှာဖွေစီးနှင်းလို့ထွက်ပြေးတိတ်ချောင်နေတဲ့ရွာသူရွာသားတွေကိုတောင်းနှင်းရှာဖွေပစ်တက်လို့အသက်30အရွယ်ဝန်းကျင်ကိုမိုးစွေဦးဟာဝမ်းမိုက်ထိမှန်ဒဏ်ရာနဲ့တည်ဆုံးခဲ့ပါတယ်။ကပောင်းကျရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်အား80ခန့်ပါတဲ့အဖွဲ့ဟာအောက်ဂုလ29ရက်ညနေပိုင်းကကပောင်းကျရွာနောက်ဖက်စင်မိုင်ဝန်းကျင်အကွာမှာရှိတဲ့လက်ချံရွာကိုဝင်ရောက်စီးနှင်းခဲ့ပြီးရဲသားတအုပ်ကိုလည်းတပ်ဖြတ်ခဲ့ပါတယ်။ကပောင်းဝင်လာတဲ့အကောင်ကြီးကဒီမှုတီနဲ့အရဲမှုတီနဲ့ဝင်လာတာမလို့မတိလိုက်ဘူးနဲ့။ဒါရေကအဆုံးတော့အိမ်မှာဝင်ပြီးတော့ဒါဆုံးကအိမ်ကိုဝင်ပြီးတော့ခါကျတော့သူတို့တွေအိမ်ကိုတုံလဲပြီးလဲလဲပြီးကျမပဲလားဆိုတော့တနက်ဒီခါစီလိုက်တာပါ။ဒါရရဲ့ဒီရော6မီလီကူပီထွက်ပြေးကြလား။6မီလီကျတဲ့အခါမှာအခက်တကြီးကိုကူးရတာဘိုးကလည်းကြွာလာတယ်။ဒီရောတက်တက်ရှိကူးတာ။အခက်တကြီးကအခါမှာနောက်ဆုံးအခေါက်ကပ်တော့ရွာဦးဆုံးပြေလို့ရတယ်။ဦးကျင်းလည်းကူးစီ။အဲ့ဒီချိန်ကိုကူးရတယ်ကအပီကြီးကျလာတယ်။အဲ့ဦးကျင်းလည်းစေတော့အကွာပေါ့အဲ့လိုကိုကြတယ်။စစ်ကောင်စီတပ်တွေဟာအသက်30ကျော်ရှိပြီဖြစ်တဲ့ကိုမျိုးဝင်းစိုးသူကိုနေအိမ်ထဲမှာအကြောင်းမြစ်ပြတ်တက်ခဲ့ပြီးတဲ့နောက်မြို့သားတူကလည်းဖမ်းဆီးသွားကြောင်းလက်ချံရွာဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ဆင်းနှမှုတွေကြောင့်အင်ဂျင်ရှိရနေပါရှိတဲ့ကပောင်းကျရွာအင်ဂျင်နီယာနေပါရှိတဲ့လက်ချံရွာအပါအဝင်အနီးပတ်ဝန်းကျင်ကရွာတွေပါမကျန်းဒေသခံ3000ဝန်းကျင်ဟာတောတွေထဲမှာထွက်ပြေးတိမ်းရှောင်နေရပါတယ်ခင်ဗျာ။